ဦးစည်းချုပ်ကတိုက်ခိုက်ရေးရင်ငုံသင်္ဘောစစ်ရင်ရင်မင်းရဲ့တင်ခဲ့သူရဲ့အနီးကတိကိုမင်္ဂလာကျိုးဆွဲ၍ဖွင့်လှစ်ပေးပြီးရင်ငုံသင်္ဘောစစ်ရင်ရင်ကိုလှည့်လည်ကြည့်ရှုလေ့လာကစစ်ရင်ရင်မှုကိုတက်မြောက်ကားကွယ်ဦးစည်းချုပ်ရဲ့အထိမ်းအမှတ်တစ်စိတ်ကိုပေးအပ်ခြင်းမြင်ပါတယ်။ အိနာအဖွဲ့ဝင်များနဲ့အတူမှတ်တမ်းတင်ဓာတ်ပုံရိုက်ကူးကြပါတယ်။ ဆက်လက်ပြီးတမရော်ကားကွေးဦးစည်းချုပ်ဟာစစ်ရင်ရေမုဒ္ဓမဘော်ရှိအလေးပြုခံစင်မြင့်မှနေပြီးဂုံပြူတပ်ဖွဲ့ရဲ့အလေးပြုခြင်းကိုခံယူပါတယ်။အမြောက်ပြဖို့လဲဂုံထိုချိန်မှာစစ်ရင်ရန်တိုင်းအောင်ရဲ့စစ်ရင်ရင်ရန်ကြီးအောင်တို့မှအမြောက်19ချက်ပြဖောက်ပြီးတမရော်ကားကွေးဦးစည်းချုပ်ကိုဂုံပြူအလေးပြုကြပါတယ်။ အရင်နောက်တမရော်ကာကွယ်ဦးစည်းချုပ်အားဖရီဂိတ်စစ်ရေးရင်အောင်စေရဦးဆောင်နဲ့ဖရီဂိတ်စစ်ရေးရင်ကျန်စစ်သားဖရီဂိတ်စစ်ရေးရင်စင်ဖြူရှင်ကော်ဗက်စစ်ရေးရင်တပင်ရွှေထီးနဲ့အမြန်သွားတိုက်ခိုက်ရေးရင်ရင်များကစင်ကယ်လိုင်းဖော်မေးရှင်းပုံစံဖြင့်ပုံပြူမောင်းနှင်ပြီးခြိတက်အလေးပြုကြပါတယ်။ အိနောက်တမရော်ကာကွယ်ဦးစည်းချုပ်ကိုကာကွယ်ဦးစည်းချုပ်ရေးကအမြောက်ပြစ်ဖောက်ဂုံပြူအလေးပြုပြစ်ခတ်ထားတဲ့ပထမဆုံးအမြောက်ကြီးစံခွန်ကိုအထိမ်းအမှတ်လက်ဆောင်အဖြစ်ကာရဝပြုပေးအပ်ပါတယ်။ဦးစည်းချုပ်ကတိုက်ခိုက်ရေးရင်ငုံသင်္ဘောစစ်ရင်ရင်မင်းရဲ့တင်ခဲ့သူရဲ့အမည်ကတိကိုမင်္ဂလာကျိုးဆွဲ၍ဖွင့်လှစ်ပေးပြီးရင်ငုံသင်္ဘောစစ်ရင်ရင်ကိုလှည့်လည်ကြည့်ရှုလေ့လ
အိမ်နောက်အဖွဲ့ဝင်များနဲ့အတူမှတ်တမ်းတင်ဓာတ်ပုံရိုက်ကူးကြပါတယ်။ဆက်လက်ပြီးတမရကားခွေဦးစည်းချုပ်ဟာစစ်ရင်မုဒ္ဓမာဘော်ရှိအလေးပြုခံအစဉ်မြင့်မှနေပြီးဂုံပြုတပ်ဖွဲ့ရဲ့အလေးပြုခြင်းကိုခံယူပါတယ်။ထို့အချိန်မှာစစ်ရေးရင်ရန်တိုင်းအောင်နဲ့စစ်ရေးရင်ရန်ကြီးအောင်တို့မှအမြောက်19